ဖျက်တခင်ရဲ့နာမတော်ကိုအထူးပဲချီးမွမ်းပါတယ်။ဖျက်ရှင်အင်မတမအကောင်းမြတ်ပါတယ်။ဒီနေ့ဒီအချိန်ထိကျွန်တော်တို့ရဲ့အသက်တာအပေါ်မှာကျွန်တော်တို့ရဲ့ဘဝအပေါ်မှာကောင်းမြတ်နေတော်ဘုရားဖြစ်ပါတယ်။ဒီကနေ့မှာကျွန်တော်အနေဖြင့်အကြောင်းအရာလေးတစ်ခုကိုဝေငှချင်ပါတယ်။ကောင်းစဉ်လေးကတော့မျော်လင့်တော်သူဆိုတဲ့ကောင်းစဉ်အောက်ထဲမှာအနည်းငယ်လေးဝေငှချင်ပါတယ်ဒီကနေ့ကျွန်တော်တို့ရဲ့အတ္တတာထဲမှာကျွန်တော်တို့ဘဝအထဲမှာတစ်ခါတလေမှာစိတ်တကြတဲ့အချိန်စိတ်ပြတ်အားငယ်တဲ့အချိန်ယူကျုံမရဖြစ်တဲ့အချိန်တွေအများကြီးကျွန်တော်အတ္တတာထဲမှာရှိပါလိမ့်မယ်ကြုံခဲ့ပါလိမ့်မယ်ကြုံနေရပါလိမ့်မယ်သို့တော်ဒီနေ့ဒီလိုမျိုးအချိန်အနေမျိုးရောက်နေတော့လေကျွန်တော်တို့ရဲ့အတ္တတာထဲမှာကောင်းမြတ်လွန်းတဲ့ဘုရားရှိပါတယ်။ကျွန်တော်တို့ဒီထိုဘုရားကိုမျော်လင့်မှုဖြစ်တယ်ဆိုတဲ့အရာလေးကိုဝေငှချင်ပါတယ်။ဒီမှာကျမ်းစာတစ်ပုဒ်ကိုဖတ်ချင်ပါတယ်။ဟေရှာယအနာဂတိကျမ်းအခန်းကြီး40အပိုင်ငယ်37။ထာဝရဘုရားကိုမျော်လင့်တော်သူတို့သည်အားပြီးကြလိမ့်မည်။ရွှေလင်းသားခဲတို့မိမိတို့အတန်ကိုအသစ်ပြုပြင်ကြလိမ့်မည်။ပြီးတော်လည်းမပြင်းပန်းခရီးသွားသောအခါမမောရကြ။တခါတလေမှာကျွန်တော်ရဲ့ဘဝအတ္တအแทမှာအာရောတဲ့အချိန်တွေစိတ်အားငယ်တဲ့အချိန်တွေအများကြီးကျွန်တော်အတ္တအแทမှာရှိနိုင်ပါတယ်။ဒီလိုမျိုးအချိန်တွေရောက်ခဲ့တဲ့အခါမှာကျွန်တော်ဘာလုပ်ဖို့လဲဆိုရင်ထာဝရဘုရားကိုမျော်လင့်ရင်းနဲ့စပြီးမှအသက်ရှင်တော်ဖို့ဖြစ်တယ်။ဆိုတော့ဒီအแทမှာရွှေလင်းသားဒီနေ့ကျွန်တော်ယုံကြည်သူတွေကတော့ရွှေလင်းယုံလို့အများပိုင်းခေါ်ကြပါတယ်ရွှေလင်းသား။ဒီရဲ့အတ္တကိုတွေ့ရဲ့ဘဝအချိန်တွေကိုကြည့်တဲ့အခါမှာသူဟာအသက်90တိအသက်ရှင်တဲ့သူဟာဖြစ်တယ်။သူအသက်40ရောက်လာတဲ့အခါမှာသူရဲ့အာရုံတွေဆုံးယုံလာတယ်။အဲ့ဒီအချိန်မှာသူမလုပ်တလေဆိုရင်အမြင့်ဆုံးသောတောင်ပေါ်ကိုတက်ပြီးမှအသားအဆီးမရှိတဲ့နေရာကိုသူရောက်အောင်တွားပြီးမှမလုပ်တလေဆိုရင်အတ္တတော်ခေါ်အားကိုပြန်ပြီးမှသူယူတယ်။ဒါကကျွန်တော်အချင်းချင်းပြောတာဖြစ်တယ်။နော်အချင်းချင်းပြောလာဖြစ်တယ်ဆိုတော့ပြောချင်တဲ့အရာကပါလေဆိုရင်ဒီကျွန်တော်တက်တာအထဲမှာအားငယ်လာတဲ့အခါအားယုတ်လာတဲ့အခါမျိုးရှိပါလိမ့်မယ်စိတ်အားငယ်တဲ့အခါတွေဆိုတော့ဒီမျိုးအခြေအနေကိုကျွန်တော်ကြုံလာခဲ့တဲ့အခါမှာလည်းစိတ်တမကြပါနဲ့စိတ်အားမငယ်ပါနဲ့ဒီလောကမှာတက်ရှင်တဲ့အခါမှာလောကရဲ့စုံစမ်းနောက်ဆက်ခြင်းများဆရာမနဲ့တွေးဆောင်ခြင်းများကျွန်တော်ကြုံလာတဲ့အခါမှာကျွန်တော်အထဲမှာအားနေတတ်ပါလေမှန်ပါလေဒါပေမဲ့ကျွန်တော်တို့ကအဲ့ဒီနေရာအထဲမှာအမြောက်အရှုံးပေးလိုက်ဖို့မဟုတ်ပါဘူးကြိုးစားပြီးမှပဲကျွန်တော်ကတို့ဘုရားကိုမျော်လင့်နေတို့ဘုရားရဲ့နှုတ်ပတ်တော်ထဲမှာအားယူဖို့ဖြစ်ပါတယ်အဲ့ဒီအခါမှာကျွန်တော်ဘာဖြစ်လာမလဲဘုရားကိုမျော်လင့်ရင်းနဲ့ဘုရားရဲ့နှုတ်ပတ်တော်ထဲမှာအားယူပြီးမှကျွန်တော်အသက်ရှင်လာတဲ့အခါမှာအသက်တော်ခွန်အားကိုကျွန်တော်ပြန်ရရှိမှဖြစ်ပြီးတော့ကျွန်တော်ရဲ့ဘဝအသက်တာထဲမှာအသက်တော်ခွန်အားနဲ့အတူဘာဖြစ်လာမလဲပြေးတော်လဲမပြင်းပါခရီးသွားတော့အခါမှာမောရကြကျွန်တော်တတ်တာထဲမှာအတ္တတော်ကိုအားများကိုပြန်လဲရရှိမှဖြစ်တယ်ဆိုတဲ့အရာလေးကိုဝင်ငါချင်တာဖြစ်တယ်။တောင်ချစ်တော်မိတ်ဆွေများကျွန်တော်ရဲ့အတ္တတာထဲမှာဒီအားငယ်တဲ့အခါတင်းစိတ်တက်ကြနေတဲ့အခါတင်းဝမ်းနေတဲ့အခါတင်းအမျိုးမျိုးသောစုံစမ်းနောက်ရှင်ချင်းများနဲ့ကြုံလာတဲ့အခါမှာဒီလောကမှာမြင်နေရတဲ့အရာလေးကိုတင်းဦးစားမပေးပါနဲ့။အဲ့ဒီအရာတွေကိုတင်းတွားပြီးမှမမျော်လင့်ပါနဲ့။တင်းပတ်ဝန်းကျင်ကိုတွားပြီးမှမမျော်လင့်ပါနဲ့။ကျွန်တော်တို့ရဲ့မျောလင့်ရမယ့်အရာကထာဝရဘုရားဖြစ်တယ်။ထာဝရဘုရားဒီတဲ့အနာမှာအမြဲတမ်းရှိတဲ့တင့်ကိုအမြဲတမ်းအားပေးနေတော့တင့်ကိုကူညီတော့ဘုရားဖြစ်တယ်။ထာဝရဘုရားကိုပဲကျွန်တော်ဆက်လက်ပြီးမှမျောလင့်ရအောင်။တမန်ကျမ်းစာတစ်ပိုင်းလေးကိုကျွန်တော်ဆက်ပြီးမှဖတ်လို့ပါတယ်။ဖိလိပ္ပိဝါဒစာခန်းကြီး၄အပိုင်ငယ်23မှာဒီလိုပြောပါတယ်။ငါကိုခေါ်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းတော်အမှုတို့ကိုငါတက်ဆွားနိုင်၏။လူမျိုးအခြေအနေမှာပဲရောက်နေပါစေကျွန်တော်တို့ကိုခွန်အားပြန်ဖြည့်ပေးနိုင်တာကတို့ဘုရားဖြစ်တယ်ခရစ်တော်ဖြစ်တယ်တို့ခရစ်တော်အားဖြင့်သာလဲကျွန်တော်တို့ဒီခတ်သိမ်းတော့အမှုကိစ္စတို့ကိုပြန်လည်ပြုနိုင်မှာဖြစ်တယ်ပြေတော်လဲမပြင်းမခီးတွားတော့အခါမမောရကြဒီလောကထဲမှာအသက်ရှင်တဲ့အခါမှာတို့ခရစ်တော်ရဲ့ဘေးမှချင်းခရစ်တော်ရဲ့ခွန်အားမပါဘူးဆိုရင်ကျွန်တော်တို့ကဘလို့မှဆက်ပြီးခီးဆက်နိုင်မှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့အတ္တအแทမှာလိုအပ်နေသောအရာသည်နံပါတ်1ထာဝရဘုရားကိုမျော်လင့်ဖို့ဖြစ်တယ်။လောကအရာမိမိပတ်ဝန်းကျင်ကိုမျော်လင့်ဖို့ထက်ထာဝရဘုရားကိုမျော်လင့်ရင်းနဲ့ထာဝရဘုရားရှင်တမခွန်အားယူဖို့ဖြစ်တယ်။
ုပါတော်ထဲမှာခွန်အားယူမှာဒုက္ခအားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းတော်အမှုကိစ္စတို့ကိုတတ်နိုင်မှာဖြစ်တယ်။ဒါကြောင့်ချစ်တော်မိတ်ဆွေများဘယ်အခြေအနေမျိုးဘလိုမျိုးအခြေအနေပဲကြုံနေပါစေဘလိုမျိုးနေရာမှာပဲကျွန်တော်ရောက်နေပါစေဘလိုမျိုးအခက်ပြဿနာတွေနဲ့ပဲကျွန်တော်ရင်ဆိုင်နေရပါစေစိတ်တမချပါနဲ့စိတ်ကားမငြိပါနဲ့ဒါဝရဘုရားကိုမျှော်လင့်ရင်းနဲ့တရှိအောင်ထိုဒါဝရဘုရားရှင်ထံမှာကျွန်တော်တို့အတွက်အတိတ်တော်ခွန်အားဘုရားကပြင်ဆင်ပေးပြီးတာဖြစ်နေဒါဝရဘုရားကိုမျှော်လင့်ရင်းနဲ့ထိုဒါဝရဘုရားကိုကူစားရင်းနဲ့ကျွန်တော်ဆက်ပြီးမှအသက်ရှင်တဲ့အခါမှာရွှေလင်းတကဲ့သို့အတိတ်တော်ခွန်အားကိုပြန်လည်ရရှိပြီးမှလောကထဲမှာခတဲ့တော့အရာတို့ကိုအောင်မြင်စွာတဆန်းနိုင်တော့အခွင့်ကိုပြရှင်ပြင်ဆင်ပေးမှာဖြစ်တယ်ဆိုတဲ့အကြောင်းအရာလေးကိုနှုတ်ပတ်တော်အားဖြင့်အနေငယ်ဝင်ငါတိုက်တွန်းခွန်အားပေးလိုက်ပါတယ်အရောက်ချင်းစီတိုင်းပေါ်မှာတန်ရှင်တော်ဝင်းတို့ဘုရားကတာယူဖွင့်ပြအလင်းပေးပါစေ